အခုတော့21ရက်နေ့မနေ့ပေါ့နော်အပေတော့ဆိုတဲ့ချက်ကတော့ဒီနေ့7နာရီပေါ့နော်နေ့လယ်7နာရီချက်ကလုပ်ပြီးတော့ညနေစာပေါက်သွားမှာအခုကကြတော့ဒီ7နာရီဆိုကြလို့ရှိရင်တော့ထိုးနေကျွန်တော်မြို့တယ်ပတ်မယ်ပေါ့နော်နေရာလေးတွေကတော့ရှိရပြီးမှပဲကျွန်တော် list တက်ပြန်ကြည့်တော့မှာအခုကြတော့မနေ့ဆိုတော့မစောတော့ပါဘူး8နိုင်ခွဲလာနိုးနေပြီ breakfast တော့မစားသေးဘူးဘာဒီဘက်ဟိုဘက်ဒီဘက်လမ်းရှောက်လိုက်အောင်မလို့ဒီမှာကျတော့မြူတွေကျနေဆိုင်ကယ်တွေလည်းတဝီဝီပဲပျော်ဖို့ကောင်းတယ်ဘယ်လိုဆိုဆိုင်ကယ်စီးရကြိုက်တဲ့သူပြောတာလေမြူတွေမှာဆိုင်ကယ်တွေနဲ့ကားတွေပေါ့ခီးစမှာတုံးတဲ့ကားတွေတောက်လျှောက်ပေါ့နော်အရန်တန့်ပြီးတော့ဒီ driver တွေလည်းသဘောကောင်းကြတယ်ဒီနေ့ first day of Vietnam ဘရောဒီ Vietnam မှာမြူတွေပဲပဲ HS နဲ့လုံးမယ်လုပ်ပြီးတော့မှနေ့လည်သာစားပြီးတော့မှဒီမြို့ရဲ့နေရာလေးခဏပတ်မယ်ပေါ့နော်အဲ့တော့ HA countdown သွားနေရပြီးမှဒီညနေပိုင်းမှာစပါးကို sleeper bus နဲ့သွားမယ်ဗီယက်နမ်တောင်ချိန်မှုပေါ့နော်မြို့တယ်ပဲရောက်နေနေ့တော့စားဖို့တော့ရောက်ပြီနေရာတွေလည်းတော့မသိတော့ nice ဒါတော့ကျွန်တော်နေတဲ့စားရဲဆိုင်ရှိမှဒီပိတ်နေတီးတွေရောင်းတဲ့ဆိုင်ပေါ့နော်ကျွန်တော်တို့ဒီတန်းစီပြီးစားရတဲ့ဒီခောက်ဆွဲစားပေါ့နော်ဒီဆိုင်ကတော့နာမည်ကြီးဆိုင်ဒီအိုဘားမားလာစားခဲ့တဲ့ဆိုင်လို့ပြောတယ်ကျွန်တော်ဒီဆိုင်ရဲ့အပေါ်မှာအလွှာတွေအများကြီးရှိအဲ့မှာကိုလွတ်တဲ့အလွှာကိုကိုယ့်ဟာကိုတက်ပြီးတော့သူတို့နေရာချပေးတယ်ပေါ့နော်အဲ့ဒီလွှာမှာစကိုကျွန်တော်တို့ဟိုနေရာရသွားပြီဒါကတော့ဒီဆိုင်ရဲ့မီနူပေါ့နော်မီနူရဲ့ထိတ်ဆုံးမှာတော့ combo အိုဘားမားလို့ခေါ်တယ်သူတို့ဒီအိုဘားမားစားခဲ့တဲ့အဆက်ပေါ့နော်ကျွန်တော်ကတော့ဒီတိတက်မကုံမှာဆိုလို့ဆိုပြီးတော့ဒီဘုံချတပွဲပဲစားခဲ့တယ်ဆက်စားမယ်ဟုတ်ပါစားတယ်ဘယ်လိုလဲရောအဲ့လိုပဲတမတော့ပဲစားအောင်အဲ့ဒါမလည်းဒီရွက်တွေပါဒီမဲဒီအဲ့ဒီကမဲ့တဲ့နိုင်တော့တော့ပါဟုတ်ကဲ့ဟုတ်တယ်ပြန်ထုံး Is it? Okay. Ini dia dia berusaha. Saya nama apa tak lagi yang ini pada.စားလိုက်ဦးစားတဲ့တော့နေ့လည်းစားပြီးပါပြီနေ့လည်းစားပြီးတော့သူကဒီအောက်ဆုံးထပ်ငွေရှင်းရပါတော့ငွေရှင်းလို့လည်းတန်းစီစားပါပဲကျွန်တော်ကန်ကောင်းသွားတယ်ပြောမယ်ကျွန်တော်စားတဲ့အထက်ကအိုဘားမားထိုင်စားခဲ့တဲ့စပွဲနဲ့ခုံတွေရှိတဲ့ထပ်ပေါ့နော်ဒီဟာသူတို့ပြတိုက်လေးလိုမှန်လေးနဲ့ထားရတဲ့တပ်ပုံတွေအများကြီးချိတ်ထားပါတော့ဘုံချာတပွဲကို6000ဆိုတော့သိန်းနဲ့ပေးမယ်4000ဒီရတာစားပြီးတာနဲ့ coffee ဆိုင်ကိုနှားထိုင်မယ် coffee ဆိုင်ရဲ့နေရာတော့ကျွန်တော်ဒီ coffee ဆိုင်မှာလည်းလူတွေအပြည့်ပဲတန်းစီပြီးဆောက်ပြီးတော့အပေါ်ထပ်ကိုတက်သွားပါတော့ဒါတော့ကျွန်တော်ထိုင်တဲ့နေရာဒီကတော့ coffee zen လို့ခေါ်တဲ့ဒီ Vietnam ကျုပ် coffee ဒီနာမည်ကြီးတဲ့ coffee ပေါ့နော်ကျွန်တော်တို့ကတော့ဒီ Vietnam ဒီကျုပ် coffee တစ်ခွက်ကိုမှာတောက်ခဲ့တယ်coffee နဲ့ကျုပ်နဲ့ဆိုစစ်စစ်လေး good Hတော့coffee တောက်ပြီးတာနဲ့လမ်းလျှောက်ပြီး city tour စပြီးတော့မြို့တွေကိုစပတ်ပါပြီ coffee တောက်ပြီးတော့အခုမြို့တွေခဏပတ်မယ်
the place. So the first one will be the first stop. So they try to get inside the old French building. Yeah. So for example, one building after that they can divide for many flats to stay until now. So that's why we need to build the small court to get inside and also upstairs. T1 City 2ကြတော့ VNS တို့ခိုက်ကနေပြီးတော့ကျွန်တော်မြို့ရဲလိုက်ပို့ပေးပြီးတော့သူကဒီသမိုင်းချောင်းတွေဒီမြို့ရဲ့ဖြစ်တည်ပုံတွေကျွန်တော်အသေးစိတ်ရှင်းပြရပါတော့ကျွန်တော်တို့လည်းတော်တော်လေးခင်သွားခဲ့ပါတယ်တမျိုးလိုမမြင်ရတဲ့အရာရာတော့ရောင်စုံဖြစ်နေရပါတော့ဘာလို့ဆိုတော့အလန်တွေပြီးလို့ဒီလိုမျိုးဒီဖះကြောင့်ဒီအလန်နိုင်တွေကလည်း colorful ဖြစ်နေပါတော့ပြီးလို့ရှိရင်လည်းသူတို့ရိုးရဝတ်စုံလေးနဲ့မြို့ထဲမှာသွားနေတဲ့ဟာလေးကလည်းတကယ်သဘောကျစရာကောင်းတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ရှေ့ကနေပြီးသွားနေကြတယ်လမ်းလျှောက်ရင်းနဲ့ North Som Temple နာကိုရောက်ခဲ့ပါတယ်ဒီ Temple တွင်းတော့မဝင်ခဲ့ပါဘူးဒီမြင်နေရတဲ့ဓာတ်နီလေးပေါ်မှာလူတွေတက်ဖို့ရိုက်ကြပါတော့ဒီအလှတက်ဖို့ရိုက်တဲ့သူတွေဒီ Vietnam ဝတ်စုံနဲ့ရိုက်တဲ့သူတွေအများကြီးပေါ့နော်ကျွန်တော်တို့ကတော့အပြင်ကနေပြီးတော့ရှိပြီးတော့တက်ဖို့ရိုက်ပြီးပြန်ခဲ့တယ်ပြန်တော့ကျွန်တော်တို့တင်နေရတဲ့ဆဲအောင်ပဲပြီးညနေတဲ့ကားစီယာမှာဆိုတော့အချိန်မရမှာဆိုတော့ကျွန်တော်တို့လည်းဒီမြို့တွေပဲစီတူပတ်ခဲ့တယ်ဟိုသွားနေတယ်Wesley again. Wesley again ကချန်ကွာကျွန်တော်ဖျားကြောင်းတဲ့ကိုလည်းကျွန်တော်ဝင်ပြီးတော့ဟိုဒီကြည့်ခဲ့ရပေါ့နော်ထွေရူးတော့ကျွန်တော်တို့ဒီမှာမလုပ်ဖြစ်ဘူးကျွန်တော်တို့ပြီးရင်လည်းနောက်တနေရာသွားမှဆိုတော့နေဝင်ချင်းလေးဆိုတော့ဒီမှာလည်းလူတွေတော်တော်စီးတယ်ဒီနေရာကတော့ဒီဟိုချီမင်းရဲ့ Museum ပေါ့နော်ဒီထဲဝင်ဖို့တော့ကျွန်တော်တို့တန်းစီပြီးတော့ဂျိုင်းစားရတယ်ပြီးလို့ရှိရင်ဂိတ်မှာစစ်ဆေးပြီးတော့ထဲကိုဝင်ပြီးတော့လေးလာလို့ရတယ်ပေါ့နော်ခိုင်းရှင်းပြတာတော့ဒီမှာ2နာရီကြာလို့ရှိရင်ဒီရှေ့မှာစောင့်နေတဲ့အဆောင်2ယောက်ချင်းနေပေါ့နော်ဒီချင်းတဲ့ခန်းနာကိုလည်းကျွန်တော်တို့ဒီကြည့်ရှုခဲ့ရတယ်ပေါ့နော်ဒီမှာသူတို့ကဒီစစ်ရေးအခမ်းအနားနဲ့ကျွန်တော်တို့ဒီဟိုဟာတွေနဲ့ဒီလူအချင်းပြောင်းလောက်တာပေါ့နော်မီလိုက်ကဲBanato rin ang barangay. Uy, sen. နိုင်မှလည်းဒီလိုဒီညစပါးကိုဒါနဲ့ကာ9နိုင်ပေါ့နော်ဘူဘတ်စတေးရှင်းတော့ရပြီ8နိုင်မရှိသေးဆိုတော့တနာကြီးလောက်ဆောင်းကျွန်တော်ပထမရက်မှာဟန်နွိုင်းမြို့ထဲမှာ City တုတ်လေးပတ်ပြီးရနဲ့ည9နာရီကားနဲ့စာဖားကိုကျွန်တော်ခီးဆက်မှာပေါ့နော်အခုဆိုရင်ကားဂိတ်ကိုရောက်နေပြီကား9နာရီထွက်မှာဆိုတော့ဆက်ပြီးတော့စောင့်နေတော့ကျွန်တော်စာဖားကိုသွားတဲ့ကားက sleeper bus ပေါ့နော်ကျွန်တော်ဒီ ABC လို့ရတဲ့ကားကျွန်တော်ဟိုဘက်ဒီဘက်ပါတယ်အပေါ်အောက်ပါတယ်ပေါ့နော်အခု sleeper bus နဲ့စာဖားကိုသွားနေပါတယ်ည9နာရီဟိုမနေ့စောရောက်မယ်ပြောတယ်ဆိုတော့အခုမအိတ်ခင်းလေးကိုနည်းနည်းလေးဟိုဒီဘယ်လိုပြောမလဲပထမဆုံး fast time ပေါ့နော်ဒီ sleeper bus ရတာဝေးမှာတော့စီးခဲ့ဖို့ဆိုတော့အနွားရမှာပဲ fast experience ပေါ့နော်ဆိုတော့မအိတ်ခင်းလေးကိုပြလိုက်ရအောင် bye see you စပါးရမှာတက်တယ်အနွမ်းနေပြီးတော့စာပေါက်ကားတောက်လျှောက်မောင်းခဲ့တာပေါ့နော်ညတညလုံးလဲလမ်းမှာသူတို့ဂိတ်တွေမှာရက်တယ်ကျွန်တော် Google Map မှာကြည့်နေတာတောင်တွေဖြတ်ပြီးသွားရတယ်ဆိုတော့ဒီမြို့တွေကတော်တော်လေးတော့ရှစ်ဖို့ကောင်းပါပဲအင်းနေမှာပဲဆိုပြီးတော့စိတ်ထဲကစဉ်းစားပြောနေရပေါ့နော်3နိုင်ထိုးကြတော့ကြောက်စာပေါက်ရက်ပြီးဆိုပြီးတော့ကားဆရာလာနှိုးတယ်ဒါတော့စာပေါက်ရက်ပြီးပေါ့နော်ရတော်တော်လေးကိုအင်းနေပြီကျွန်တော်စာပေါက်ရောက်တဲ့ချိန်မှာသူတို့ bus လိုင်းကနေပြီးတော့ပေါ့နော်ဒီလိုမီနီပတ်လေးနဲ့ကျွန်တော်သွားမယ့်နေရာတွေကိုကျွန်တော်ဒီအသေးစိတ်မေးပြီးတော့ဒီကိုသွားမယ့်ဟိုတယ်ကိုသွားမယ့်နေရာတိကျကိုသူတို့လည်းပို့ပေးခဲ့တယ်ဟိုတယ်ကိုမနေ့4နာရီထိုးရောက်တယ်ကားဂိတ်ကိုပဲကျွန်တော်3နာရီရောက်တယ်ဟိုတယ်လာတာမိနစ်30လောက်ကြာတယ်ပေါ့နော်ဟိုပို့ဒီပို့နဲ့ဒါတော့ကျွန်တော်စပါရဲ့ဆူလီဟိုတယ်ကားစီလာတယ်မနေ့လေးနဲ့သူခုနည်းနည်းပြန်အိမ်အောင်ပဲလဲခါလေး
နွယ်ကနေပြီးတော့စပါကိုကာ6နာရီကျော်စီးရပါတော့လို့ရှိရင်သူတောင်းပေါ်လိုက်ဖို့နေရတယ်ခုမှရတယ်ဘိုင်ဘိုင်